ဒီနေ့ညမတကရေ1325ခုနှစ်ခရစ်နှစ်25ရက်6လနှစ်2020တနင်္လာနေ့ရန်ကုန်တိုင်းတကုံမြို့တေတောင်ပိုင်းမြို့နယ်အမတ်တရာ၄ရပ်ကွက်ရှူဝဝင်းကျောင်းမဂိုကြီးပတ္တနာဓမ္မရိပ်သားကြီးအတွင်ဆင်းရဲကျင်းပပြုလုပ်အပ်သည့်ဖျားမှုရှိသောတန်ဃာတော်အရှင်သူမြတ်တို့အားစံခဲ့ဝယ်ပေါ်စင်တို့ကိုဆက်ကလှူဒန်းခြင်းနှင့် ศีบริตาเป็นอตวยหลุเรญญะสัชชีตออลุโรมิงคลาโตโกสิญญ์จิมปะปิโลจันติอลุทายกะอลุทายิกะมามิตาสุบองตรอกองมะกะรออลุทายกะกุโสวินัยอลุทายิกะมามะเมตติตาตะมิยะระนาลีผิดเตสุเมปันตุมิตาสุบองตรอกองมะมาตะมิยะระนาลีสุเมปันตุอิณะเนเปี้ยเหมี่ยวมวยเนเมงคลาโตยอกตอกาละตวิน ဝိနည်းရှင်နဲ့မိသားစုတွေညီကိုမောင်နှမဆွေမျိုးမိသင်္ကာတို့ရဲ့အားလုံးယနေ့မှစ၍အသက်ရှိရာအနာမေရေရံပေးခြင်းကြောင့်ကောင်းမှုမင်္ဂလာဖြာဖြာတို့နဲ့တလုံးတဝပြည့်စုံနိုင်ကြစေဖို့ရန်ရည်ပန်လျက်ဆက်ကလှူဒန်းပူဇော်ကြတဲ့အလှူတော်မင်္ဂလာကတော့ဆွမ်းခဲဝယ်ပို့စင်တို့ကိုဆက်ကလှူဒန်းခြင်းနဲ့စေပရိသာဖြင့်အတွဲဆက်ကလှူဒန်းခြင်းဖြစ်ပါတယ်ဒီကနေ့အလှူဟာ သမီးလေးဖြစ်တဲ့စုမြတ်ပန်သူနှစ်နှစ်ပြည့်ကိုအကြောင်းပြုပြီးတော့ကောင်းမှုကုသိုလ်တွေပြုလုပ်ကြတာဖြစ်တဲ့အတွက်ကြောင့်တူတူချင်းချင်းလိုရင်းအနုမောဒနာတရားလေးပြောပြပေးမှာဖြစ်ပါတယ်ရှစ်တတ်ကြပါစေတရားတော်လို့မှတ်သားထားလိုက်ပါပါတရားတွေလည်းရှစ်တတ်ကြပါစေတရားတော်ပါဗျာရှစ်တတ်ကြပါစေဆိုပြီးတော့ဒီကနေ့အနုမောဒနာတရားလေးကိုအဲဂျေဇုပြုပေးတော်မှာဖြစ်ပါတယ် ဘာဖြစ်လို့ဒီတရားကိုဟောရတယ်လဲဆိုရင်ဘုရားဘာသာဝင်သရောစင်တွေဟာမိဘနဲ့သာသမီဆိုတာဂိုင်းကြုံပြီးကြုံဂိုင်းပြီးပဲဖြစ်ပါတယ်မိဘကလည်းသာသမီကိုအားကိုးချရတယ်သာသမီတွေကလည်းမိဘကိုအားကိုးချရတယ်အဲ့ဒီလိုအားကိုးတဲ့အခါမှာသာသမီတွေကမိဘအပေါ်မှာချစ်တယ်မချစ်ဘူးဆိုတာတဲ့မိဘတိုင်းကသာသမီတွေကိုချစ်ကြတာများပါတယ် အဲ့တော့မိဘတိုင်းကသာသမီတွေကိုချစ်တဲ့အခါမှာချစ်တတ်ရင်တော့ပို့ပြီးတော့ကျေးဇူးများတယ်မချစ်တတ်ရင်တော့ကျေးဇူးတရားတွေရော့သွားနိုင်တယ်အဲ့ဒါကလေးကိုနားလဲစေချင်လို့သိစေချင်လို့တူတူချင်းချင်းလူရင်းဟောပြပေးတဲ့တရားကဗတ္တရားလေချစ်တတ်ကြပါစေတဲ့အဲ့တော့မိဘတွေဟာသာသမီတွေကိုချစ်ကြတယ်ကိုသာသမီလေးဆိုရင် ကိုယ်သာသမီးလေးကချောသည်ဖြစ်စေမချောသည်ဖြစ်စေလှသည်ဖြစ်စေမလှသည်ဖြစ်စေလိမ္မာသည်ဖြစ်စေမလိမ္မာသည်ဖြစ်စေမိဘတွေဟာသာသမီတွေကိုချစ်ကြတာတော့အမှန်ပဲအဲ့ဒီလိုချစ်တဲ့အခါမှာမချစ်တတ်လို့ဒုက္ခရောက်သွားတာတွေကအများကြီးပဲချစ်တတ်ရင်ပိုပြီးတော့ကြီးပွားနိုင်တယ်တိုးတက်နိုင်တယ်အောင်မြင်မှုတွေရနိုင်တယ်စိတ်ချမ်းသာမှုတွေရနိုင်တယ်ဒါကြောင့်လေ တို့တို့ချင်းချင်းလူရင်းပြောပြပေးရမယ်ဆိုရင်တော့ဖြင့်အချစ်ကသုံးမျိုးရှိတယ်လို့နားလည်လိုက်ပါဘုရားရှင်ကိုရောမြတ်ကြီးဟောထားတယ်လို့တော့မဟုတ်ဘူးဦးဇင်းမြားအညံ့မိသမျှလေ့လာပြီးတော့ဒါဦးဇင်းမြားရဲ့အယူအဆလို့ပြောလို့ရပါတယ်အဲ့တော့ဘုရားဟောထားတယ်လို့မဆိုလိုပါဘူးဦးဇင်းမြားယူဆထားတဲ့အယူအဆဟာဘုရားဟောတော့မကျော်လွန်ဘူးလို့ယူဆသည့်အတွက်ကြောင့်တရားဓမ္မတွေမှတ်သားစီခြင်းသည့်အတွက်ကြောင့်
ကသုံးမျိုးရှိတယ်။အဲ့ဒီသုံးမျိုးကဘာတွေလဲဆိုရင်နံပါတ်1ကအနေအစားအချစ်နံပါတ်2ကအလတ်စားအချစ်နံပါတ်3ကအမျက်စားအချစ်ဆိုပြီးတော့အချစ်ဘယ်နှမျိုးလဲသုံးမျိုးရှိတယ်။ဘာတွေလဲဆိုရင်အနေအစားအချစ်ရဲ့အလတ်စားအချစ်ရဲ့အမျက်စားအချစ်ရဲ့ဆိုပြီးတော့သုံးမျိုးရှိတယ်အဲ့ဒီသုံးမျိုးရှိတဲ့ထဲမှာပထမဥဆုံးအနေစာအချက်ဆိုတာဘာပြောတယ်လဲဆိုရင်လောကီစည်းစိမ်ဥစ္စာယရနာတွေမှန်သမျှပြီးပြီးတော့ချစ်ကြတာတွေဟာအဲ့ဒါမချစ်ကောင်းမှုတော့မဟုတ်ဘူးအချစ်တော့အချစ်ပဲအနေဆုံးအချစ်လောကီစည်းစိမ်ဥစ္စာယရနာတွေပြီးပြီးတော့ချစ်တယ်တိုက်တီးဆောက်ပြီးတယ်ကားတွေဝယ်စီကားတွေဝယ်ပြီးတယ်ချမ်းတွေဝယ်ပြီးတယ်တတ်နိုင်လို့လင်းမြန်ကြီးဝယ်ပြီးတယ်အဲ့ဒီလိုလောကီစည်းစိမ်ဥစ္စာယရနာတွေမှန်သမျှထောက်ပံ့ပြီးတော့
ပေးပြီးတော့ချစ်တယ်ဆိုရင်အဲ့ဒီအချစ်ကိုအနေဆုံးအချစ်ဘာချစ်တယ်လဲအနေဆုံးအချစ်ကဘယ်ဥစ္စာတွေကိုပေးတာလဲမင်းလောကီဥစ္စာတွေကိုပေးတာလောကီဥစ္စာတွေကိုပေးတာလောကီဥစ္စာတွေကိုပေးပြီးတော့ချစ်တာကအနေဆုံးပဲနောက်ဒုတိယအချစ်ကအလတ်စာချစ်တဲ့အလတ်စာချစ်ဆိုတာဘာပြောတာလဲမင်းလောကုတ္တရန်လောကီပညာတွေသင်ပေးပြီးတော့ချစ်တာလောကီပညာတွေတတ်အောင်သင်ပေးပြီးတော့ချစ်တာအဲ့ဒါကိုအလတ်စာချစ်လို့ခေါ်တယ်လောကီပညာသင်ပေးပြီးတော့ချစ်ရင်တော့ဗါတယ်လေအလတ်စာချစ်ဘာဖြစ်လို့သူ့ကိုနည်းနည်းမြင့်ပေးရတယ်လဲဆိုရင်ပညာတတ်တဲ့သာသမီဟာမရသေးတဲ့ဥစ္စာတွေကိုလည်းရအောင်ကြိုးစားနိုင်တယ်ဘာဖြစ်လို့လဲပညာတတ်သွားလို့ရပြီးသားဥစ္စာတွေကိုလည်းတိုးပွားအောင်လုပ်နိုင်သွားပြီဘာဖြစ်လို့ပညာတတ်သွားလို့ဒါကြောင့်လောကီဥစ္စာနဲ့စာရင်လောကီပညာတတ်တာပိုကောင်းတယ်လောကီပညာတွေတတ်အောင်သင်ပေးပြီးတော့ချစ်တယ်ဆိုရင်အဲ့ဒါကိုအလတ်စားချစ်လို့ခေါ်တယ်နောက်လောကုတ္တရာဥစ္စာတွေရအောင်သင်ပေးမယ်ဆိုရင်တော့အမြတ်ဆုံးအချစ်ပဲမေချမ်းသာဖိုလ်ချမ်းသာနိဗ္ဗာန်ချမ်းသာတွေကိုရအောင်မိမိတို့ကသူတို့ကိုသင်ပေးမယ်ထောက်ပံ့ပေးမယ်ချစ်ပေးမယ်ဆိုရင်အဲ့ဒီချစ်ကိုအမြတ်ဆုံးချစ်လို့ခေါ်တယ်ဒါဆိုရင်လောကီဥစ္စာမှန်သမျှပြပြီးချင်ရင်ဗါတယ်လေအနေစားအချစ်လောကီပညာတွေသင်ပေးပြီးတော့ချင်ရင်အလတ်စားအချစ်လောကုတ္တရာဥစ္စာတွေရအောင်ချင်ရင်အမြတ်စားအချစ်ဆိုပြီးတော့အချစ်ဘယ်နှမျိုးသုံးမျိုးရှိတယ်အဲ့ဒီသုံးမျိုးတွေမှာလောကီဥစ္စာတွေပေးပြီးတော့ချစ်တဲ့အချစ်ကိုအနေဆုံးမဲဆိုတော့ဥဇင်းမြတ်ဘုဒ္ဓတအနေအဖြင့်လိလာဘုဒ္ဓမြတ်ဖတ်ထားဘုဒ္ဓမြတ်မှတ်ထားဘုဒ္ဓမြတ်တဲ့ကနေပြီးတော့ဇလံလေးတွေတာရကလေးတွေထုတ်ပြပေးရမယ်ဆိုရင်အေးအလို့ရှင်အလို့မမေတ္တာစုတွေအစတတမင်းလို့ပြောလိုက်ရင်အလုံးသိပြီသားပဲနော်အစတတမင်းသူ့ရဲ့ဖခင်မီးတော်ကြီးကဘာသူတဲ့လဲဘိမ္ပတာရနော်ဘိမ္ပတာရအစတတမင်းသားကလေးကိုတဲ့ဌိနံစည်းစိမ်ကြီးလိုချင်ပါတယ်ဆိုသည့်အတွက်ကြောင့်ဘိမ္ပတာရမင်းကြီးကဌိနံစည်းစိမ်ကြီးတောင်ပေးပြီးတော့မချစ်တာလားချစ်တာချစ်တာပါဗျာအေးဌိနံစည်းစိမ်ကြီးကိုပေးပြီးတော့တောင်မှချစ်တယ်စောစောကတိုက်တီပေးတာကားတီဝယ်ပေးတာခြံတီဝယ်ပေးတာမဟုတ်ဘူးအခုအစားကြီးကဘာကြီးကိုပေးတာဌိနံစည်းစိမ်ကြီးရွှေနံစည်းစိမ်ကြီးကိုတောင်မှပေးပြီးတော့ချစ်တယ်ဒါပေမဲ့လို့အဲ့ဒီလောက်ချစ်တဲ့ဖိမိသာရမင်းကြီးကသာတတမင်းသားလေးကိုအဲ့ဒီလောက်ချစ်ပင်ချင်ညာတော်လဲပဲနောက်ဆုံးအဲ့ဒီဖိမိသာရမင်းကြီးကိုရှီဘွားဓာခွဲပြီးတော့တခါလေတကယ်ညင်ပန်းနှိပ်စက်ပြီးတော့တတ်တာနော်အဇတတမင်းသားလေးကိုဖိမိသာရမင်းကြီးကတကယ်ကိုပဲမချစ်တာလားချစ်တာတကယ်ချစ်တာတဲ့အလူရှင်လူမမိသားစုတွေအားလုံးကသိပြီးသားအဇာတတမင်းသားကလေးလက်မှာခူနာပေါက်ခဲ့စဉ်အခါတော့ငါသူ့ရဲ့လက်မှာခူနာပေါက်တော့ပြည်ရီတဲနေတာအဲ့ဒီပြည်ရီတဲနေတာတောင်မှဘိမ္ပတာရာမင်းကြီးဟာသူ့ရဲ့အာဂရွင်းထဲမှာငုံထားတာပြည်ရီပေါက်ထွက်တာအာဂရွင်းထဲမှာပေါက်ထွက်တာတောင်မှမထွေးရဘူးတဲ့ထွေးပြလိုက်မယ်ဆိုရင်သူ့လက်ကလေးဆက်သွားကြီးရဲ့နာသွားကြီးရဲ့ဆိုပြီးတော့အာငွေကလေးနဲ့သူ့ကိုမေတ္တာဓာတ်တည်ပေးခဲ့တာအဲ့ဒီလောက်ထိအောင်တော့မချစ်ခဲ့တာလားချစ်ခဲ့တာချစ်ခဲ့တာပါဗျာအဲ့တော့ဒီနေ့ခေတ်ဖခင်ကြီးချစ်တယ်ဆိုတာဘိမ္ပတာရာမင်းကြီးကိုမှီဖို့တောင်မလွယ်ဘူးနော်အဲ့ဒီလောက်ထိအောင်ချစ်တယ်ဌိနံစည်းစိမ်ကြီးကိုလိုချင်ပါတယ်ဆိုတော့လည်းပဲဌိနံစည်းစိမ်ကြီးပေးပြီးတော့ဘိမ္ပတာရာမင်းကြီးကမချစ်ဘူးလားချစ်ပါတယ်ဗျာဒါပေမဲ့လို့နောက်ဆုံးဘိမ္ပတာရာမင်းကြီးကိုအစတတမင်းသားဘာလို့ပလိုက်တယ်တတ်ပြလိုက်တာပဲဖခင်ဘိမ္ပတာရာမင်းကြီးကိုတတ်ပြလိုက်တာဌိနံစည်းစိမ်ကြီးပေးပြီးတော့ချစ်တာတောင်မှအသက်ခံရတယ်ဆိုတော့လောကီဥစ္စာတွေပေးချစ်တာဟာမလုံလောက်ဘူးမပြည့်စုံဘူးနော်ဌိနံစည်းစိမ်ကြီးပေးပြီးတော့ချစ်တာတောင်မှမပြည့်စုံဘူးမလုံလောက်ဘူးအေးဒါကြောင့်လောကီစည်းစိမ်ဥစ္စာယရဏာတွေပေးပြီးတော့ချစ်ရင်တော့ဒါကြောင့်အနေဆုံးအချစ်လို့ခေါ်တယ်အေးဟောဘကပါရဏတိပီအဲတတိသဇနီးမောင်နှံနှစ်ဦးဆိုရင်လည်းအတူတူပဲပေါ့စီစဉ်ဥစ္စာယရဏာတွေချမ်းသာလိုက်တာကြွယ်ဝလိုက်တာအဲ့ဒီလောက်ချမ်းသာကြွယ်ဝနေတဲ့ဒီသားသမီးတွေကိုမိခင်ဖခင်ယေရှုရှင်တွေကဒီလောက်ချမ်းသာနေတာရွှေဘုံငွေဘုံကြီးချမ်းသာနေတာပဲသူတို့ဘာမှပညာသင်ပေးเสียမလိုဘူးစီးပွားရှာဘုံရှာနည်းတွေသင်ပေးเสียလည်းမလိုဘူး
အပညာမှလည်းသင်မနေနဲ့တို့မှဒီလောက်ချမ်းသာနေတာသာရုသမီးသာရုသမီးတို့တွေအလုံးရွှေဘုံငွေဘုံကြီးနဲ့ချမ်းသာနေတာဆိုတော့တသက်မကဘူးစားလို့မကုန်နိုင်အောင်ချမ်းသာနေတာဒါကြောင့်ပညာလည်းသင်မနေနဲ့ပညာသင်ရင်ဘောပင်ကလေးတွေလက်နဲ့ကန်ရတော့လက်ချောင်းကလေးတွေနားကုန်လိမ့်မယ်တဲ့အဲ့ဒီလောက်ချက်တာနော်အဲ့တော့ပညာသွန်သင်ရင်တော့မှလက်ချောင်းလေးတွေပင်ပန်းကုန်မှဒါကြောင့်ပညာလည်းသင်မနေတော့နဲ့တို့စည်းစိမ်ဥစ္စာယရနာတွေဒီလောက်ထိပြည့်စုံနေတာပဲဆိုပြီးတော့ပညာသင်မပေးခဲ့ဘူးအဲ့ဒီတထေသကလေးဇနီးမောင်နှံပညာမတတ်တဲ့တထေသဇနီးမောင်နှံသည်အေးမိဘတွေကွယ်လွန်သွားတဲ့အခါမှာတဲ့အပေါင်းအသင်းတွေနဲ့တွေ့တောက်တက်စားတက်အိုးတခါတည်းပြောတတ်ပါတတ်နဲ့နောက်ဆုံးအဲ့ဒီမှာခွက်လက်ဆွဲကတောင်းစားပါလေနင်သာလူမိုက်ဒုစရိုက်ဟူရိုက်ပုတ်လိုက်ကြရွာမထွက်လီတော်မှသေးသည်ကောင်းဒီလင်းတာကြာဤတီနောက်ဆုံးကြတော့တထေသာဇနီးမောင်နှံနှစ်ဦးသည်ဒါလင်းတာစာမိသွားတာအေးလရဇာမိပြီးတော့နောက်ဆုံးတော်ထဲမှာပဲတကယ်သေးချင်းစိုးနဲ့တည်သွားရရှာတယ်တဲ့ရွှေဘုံငွေဘုံကြီးနဲ့ချမ်းသာအောင်ရွှေဘုံငွေဘုံကြီးနဲ့အမွေတွေပေးပြီးတော့ချစ်တာတောင်နောက်ဆုံးတော့လရဇာမိသွားတယ်ဒါကြောင့်လောကီချမ်းသာပေးလို့ကတော့ရွှေဘုံငွေဘုံကြီးပေးတောင်မှအနိုင်ဆုံးပဲတဲ့သူတို့ဘဝအတွက်အမခံချက်မရှိသေးဘူးတဲ့သူတို့တွေဘဝအမခံချက်ရနိုင်တာကပညာသင်ပေးရမယ်အဲ့ဒီလိုပညာတွေတက်အောင်သင်ပေးရဆိုရင်တော့အဲ့ဒါအလတ်စားချစ်လို့ခေါ်တယ်။အဲ့ဒီပညာတွေတက်အောင်သင်ပေးမယ်ဆိုရင်တော့မရသေးတဲ့ဥစ္စာတွေလည်းရနိုင်တယ်။ရပြီးသားဥစ္စာတွေလည်းတိုးပွားအောင်လုပ်နိုင်တယ်။လူတစ်လုံးသူတစ်လုံးဖြစ်သွားနိုင်တယ်။ဒါကြောင့်ねပညာတွေသင်ပေးပြီးတော့ချစ်ရင်တော့အလတ်စားချစ်လို့မရမယ်။လောကုတ္တရာဥစ္စာတွေရအောင်သင်ပေးပြီးတော့ချစ်မယ်ဆိုရင်တော့အမျက်ဆုံးချစ်ပဲ။လောကုတ္တရာဥစ္စာရိရအောင်ချင်ပေဆိုရင်တော့ဩဒုက္ခငြိမ်းတဲ့နေရာနာဒုက္ခသေဒုက္ခရတာမလိုလိုတာမရတဲ့ဒုက္ခဖြစ်ဒုက္ခပြည့်ဒုက္ခဘာဒုက္ခမှမရှိတဲ့နေရာရောက်အောင်ချစ်ရင်တော့အမျက်ဆုံးပဲတဲ့အေးဒီနေရာမှာတာရကအနေနဲ့ပြောမယ်ဆိုရင်တော့ဖြင့်အနာတပိန်တတိကြီးတို့မိသားစုတွေဟာအရိယာသူတော်ရှင်ကြီးတွေပဲဒါရီသမီးတွေကလည်းပဲအရိယာပဲအနာတပိန်သတိကြီးကလည်းအရိယာပဲဒါပေမဲ့လို့သားလေးမောင်ကာလကတော့အရိယာမဟုတ်သေးဘူးမောင်ကာလအမိုင်မဲကလေးဆိုတော့သူ့ကိုသာသနာပြုတဲ့အနေနဲ့အာရီကျောင်းသွားပြီးတော့ဥပုသ်သွားဆောင်ဥပုသ်ဆောင်ရင်ဖေဖေကပတ်စံပေးမှာပေါ့ဆိုပြီးတော့ဖခင်တရားစိတ်မဝင်စားတဲ့မောင်ကာလလေးကိုသာသနာပြုတာဒါပေမဲ့လို့မောင်ကာလလေးကဥပုသ်မဆောင်မဲနဲ့ပြန်လာရင်ပတ်စံနေတောင်းဥပုံမဆောင်မဲနဲ့ပြန်လာရင်ပတ်စံတော့ဟာဥပုံမှမဆောင်မဲနဲ့ပတ်စံနာကုံသွားတာဆိုတော့ဩတာကုံမောင်ပုံဆောင်မတတ်ပေါ့ပတ်စံနာကုံနေမောင်ကာလဘာမှမပြောင်းလဲဘူးဒါကြောင့်ဒီကနေ့တော့အဲ့ဒီလိုလို့မဖြစ်ဘူးသာယီဒီကနေ့ကတော့ဖြင့်တရားစကားလေးတစ်လုံးတော့ပဲဖြစ်ဖြစ်ဖေဖေကိုပြန်ပြောရမယ်တရားစကားလေးတရားတစ်ပုဒ်လုံးမနာရင်တောင်မှတစ်လုံးတော့မှတ်ခဲ့အဲ့ဒီလိုပြောနိုင်နေဆိုလို့ရှိရင်ဖေဖေကသားကိုပတ်စံပေးမယ်ဆိုတော့မောင်ကာလဒီကနေ့ဟိုအိတ်ဒီအိတ်ဟိုလေဒီလေနဲ့ပြန်လာလို့ရပါမလားမရပါဘူးဗျာ။ဘာလို့ရတော့မှာတရားနာရတော့မှာတဲ့တရားနာရတော့မှာတရားနာမှဖြစ်မယ်တရားစကားတစ်လုံးမှမပြောနိုင်ဘူးဆိုရင်ပတ်စံမရဘူးဆိုတော့ကဲတရားတစ်လုံးတော့ပဲမှတ်မိမှတ်မိနည်းနည်းတော့မှတ်မိအောင်နားလိုက်အောင်မယ်ကွာတစ်ပုဒ်လုံးသူနာခြင်းမှနာမယ်ပေါ့လေအဲ့ဒါနဲ့တလုံးလောက်မှတ်မိရင်တော်ပြီကွာဆိုပြီးတော့နာရင်နာရင်နဲ့မြတ်စွာဘုရားကသူ့ကိုသေသေးချာချာရည်ရွယ်ပြီးတော့တရားဟောလိုက်တဲ့အခါမှာတရားတွေကိုစိတ်ဝင်စားပြီးတော့တရားတစ်ပုဒ်ကုံဆုံးသွားအောင်နာဖြစ်သွားတယ်တဲ့တရားလဲဆုံးသောတာပန်လဲတည်ပေါ်သောတာပန်တည်သွားပြီဆိုတော့သူများအသက်တည်တတ်ပါဆိုလို့မတတ်တော်ဘူးသူများဥစ္စာခိုးပါဆိုလို့လဲမခိုးတော်ဘူးသူများသားများတွေပြင်းမလေအယက်သေးစားတွေတောက်စားကြိုက်သလောက်မကောင်းတဲ့အလုပ်ကိုလုပ်ခိုင်းဘလို့မှမလုပ်တော့ဘူးတဲ့အပြေးပိုင်လိမ္မာသွားတယ်လို့ပြောရမှာပေါ့အေးအဲ့ဒီလိုလိမ္မာသွားတာဒီဒါဘာပဲပြောပြောဘိမ္ပတာရမင်းကြီးကဒီသားရဲ့ပေါ်မှာအမွေမပိတတ်လို့လားပိတတ်လို့လားပိတတ်လို့ပါဗျာအဲအမွေပိတတ်လို့ပေါ့နော်အမွေပိတတ်လို့ချစ်တတ်လို့ပေါ့နော်အေးအနာတပိန်တတိနော်အနာတပိန်တတိပေါ့ဟုတ်တယ်အ
အနာထဝိန္ဒတိယအမွေပိတတ်တာနော်ဘိမ္ပတာရကအမွေမပိတတ်တာဟုတ်တယ်ဟုတ်တယ်ဘုန်းကြီးကလွဲတော့အေးအဲ့ဒီတော့ဒီနေရာလေးမှာဦးဇင်းကပြောချင်တာကတော့ဘိမ္ပတာရရဲ့အချက်နဲ့အနာထပိန်ရဲ့အချက်ပေါ့ဘိမ္ပတာရမင်းကြီးကဌိနန်စည်းစိမ်နေပြီးပြီးတော့ချစ်တာတောင်အသက်ခံလိုက်ရတာတကယ်ကိုသာသမီရေပေါ်မှာချစ်ခဲ့တာဘိမ္ပတာရမင်းကြီးချစ်ခဲ့တာဒီဌိနန်စည်းစိမ်နေပြီးပြီးတော့ချစ်ခဲ့တာတောင်ဒုက္ခမရသက်ခံရတာအနာထပိန်တတိချစ်ခဲ့တာကြတော့တကယ်ဖះရနဲ့ဤအောင်တရားနဲ့ဤအောင်တန်ခါနဲ့ဤအောင်ဆိုပြီးတော့ယရနာသုံးပါးနဲ့ဤဆက်အောင်ဘာသာတရားတွေနဲ့ဤဆက်အောင်ဆိုပြီးတော့အနာထပိန်တတိချစ်လိုက်တာအခုမောင်ကာလအကျွင်းမဲ့လိမ္မာသွားတယ်လို့ပြောရမှာပေါ့နော်သောတာပန်ဆိုတာအကျွင်းမဲ့လိမ္မာတယ်လို့တော့ပြောလို့မရဘူးပေါ့သောတာပန်ဆိုတာတဂရကံတို့အနာကံတို့မဟုတ်တဲ့အတွက်ကြောင့်ကိလေသာရှိနေသေးတော့အကျွင်းမဲ့တော့မလိမ္မာဘူးဒါပေမဲ့လို့ဘုရားရှင်နဲ့စာရင်အများကြီးလိမ္မာသွားပြီပေါ့မမိုက်တော့ဘူးတဲ့အဲ့တော့မောင်ကာလဟာအမိုက်မဲလေးမောင်ကာလဟာအခုယဉ်ကျေးလိမ္မာပြီးတော့အရိယသရောဇင်ကြီးဖြစ်သွားတဲ့အခါမှာခါတိုင်းဥပုသ်ဆောင်ပြန်လာတော့ပက်ဆံတထောင်တောင်းနေအခုကျတော့ပက်ဆံပေးတာတောင်မယူတော့ဘူးတဲ့ဖေဖေဒီကနေ့သားကိုပက်ဆံကလေးတထောင်နဲ့သိခါမချပါနဲ့ဒီကနေ့သားရလာတဲ့စီစဉ်ဥစ္စာယရနာတိဤကရမင်းကြီးရဲ့စီးစိမ်နဲ့မလဲနိုင်တဲ့ချမ်းသာတွေကိုရလာခဲ့ပြီ။မင်းစီးစိမ်တဲ့တောင်မလဲနိုင်တဲ့ချမ်းသာကိုရလာခဲ့ပြီတဲ့။အဲ့ဒီချမ်းသာဟာသောတာပန်ချမ်းသာပေါ့။ကဲ။မောင်ကလားမလိမ္မာလားလိမ္မာလား။လိမ္မာပါဗျာ။ဤသူလိမ္မာသွားတာအနာတပိန်တတိကြီးကမချစ်တတ်လို့လားချစ်တတ်လို့လား။ဟောဘိမ္မတာရမင်းကြီးကမချစ်တတ်တဲ့အခါကျတော့တဲ့ဒုက္ခမြန်ပြန်ပြီးအသက်ခံရတာ။ဤဒါကြောင့်ဘိမ္ပိတာရမင်းကြီးချစ်တာကလောကီစည်းစိမ်ဥစ္စာယရနာတွေကိုပေးပြီးတော့ချစ်တာဖြစ်သည့်အတွက်ကြောင့်လောကီစည်းစိမ်ဥစ္စာယရနာတွေမှန်မြပေးပြီးတော့ချီးရင်အဲ့ဒါအနေအဆာချစ်ပဲလောကီပညာတွေသင်ပေးပြီးတော့ချီးရင်တော့အလတ်စာလောကုတ္တရာဥစ္စာရိယအောင်ကုသူရိယအောင်ဖျားနဲ့ဤအောင်တရားနဲ့ဤအောင်ချီးရင်အမျက်စားပဲဒီကနေ့အလုဒ္ဒယကကိုဇောဝင်နိုင်အလုဒ္ဒယကမမမြသီတာတို့မိသားစုတွေကသမီးယရနာလေးဖြစ်တဲ့စုမြတ်ပန်သူအသက်နှစ်နှစ်ပဲရှိသေးတာဒါပေမဲ့လို့အခုလိုမွေးနေ့ဆိုရင်ဒီလိုကုသိုလ်တွေပြုရတယ်ဒီလိုဖျားသွားရတယ်ကြောင်းတက်ရတယ်ဒီလိုကုသိုလ်ပြုရတယ်လို့သိအောင်ဖျားနဲ့ဤအောင်တရားနဲ့ဤအောင်တန်ခါနဲ့ဤအောင်ယရနာသုံးပါးနဲ့ဤအောင်ဆိုပြီးတော့အခုရှိုးပြီးကြောင်းတက်ဒီမှာကုသိုလ်တွေလာပြုကြတယ်ရှိုးဝင်ကြောင်းတက်ဒီမှာကုသိုလ်တွေလာပြီးတော့ပြုကြတယ်အေးအဲ့ဒီလိုကုသိုလ်တွေပြုကြတယ်တရားဓမ္မတွေဟာတကယ်ကတော့မိမိရဲ့သမီးယရနာကလေးရဲ့အပေါ်မှာယရနာသုံးပါးနဲ့ဤအောင်ဆိုပြီးတော့ကုသိုလ်ကောင်းမှုတွေပြုပေးတာဖြစ်ပြီးအတွဲကြောင့်သမီးယရနာလေးကိုမချစ်လို့လားချစ်လို့လားချစ်လို့ပါဗျာအဲ့ဒီသမီးယရနာလေးကိုဒီကနေ့ယရနာသုံးပါးနဲ့ဤဆောင်ချစ်တဲ့ဖြစ်ပြီးအနေဇာလားအလတ်ဇာလားအမြတ်ဇာလားအမြတ်ဇာအချစ်ပဲဖျားနဲ့ဤအောင်တရားနဲ့ဤအောင်တန်ခါနဲ့ဤအောင်ရင်းကြီးအောင်ဒိမာအောင်ဆိုပြီးတော့ချစ်ပြီးတာအဲ့ဒါအမျက်စားချစ်ပဲ။ဒါကြောင့်နဲ့အခုဗာပဲပြောပြောမြန်မာနိုင်ငံသူနိုင်ငံသားတွေအနည်းနဲ့တကယ်ပြန်ပြီးတော့ဆင်ញင်သုံးသပ်ကြည့်ရင်အနေစားချစ်ရဲ့အလတ်စားချစ်ရဲ့အမျက်စားချစ်ရဲ့ဆိုပြီးတော့အဲ့ဒီလိုချစ်တည်ရှိတဲ့အဲမှာမြန်မာနိုင်ငံမှာညာတော်အဖြစ်ချစ်နေကြတာတွေသည်အနေစားတွေဖြစ်နေကြတာလားအလတ်စားတွေဖြစ်နေကြတာများသလားအမျက်စားတွေဖြစ်ကြတာများတာလားဒါလည်းတော့ပါဗျာဟေးမြန်မာနိုင်ငံမှာအခုဖြစ်နေကြတာတွေကညာတော်အဖြစ်အနေစားနဲ့ဖြစ်တဲ့ပုံကိုယ်တွေလည်းမရှိဘူးလားမှန်ပါဗျာအလတ်စားနဲ့ဖြစ်တဲ့ပုံကိုယ်တွေလည်းမရှိဘူးလားမှန်ပါဗျာအမျက်စားနဲ့ဖြစ်ကြတဲ့ပုံကိုယ်တွေလည်းမရှိဘူးလားမှန်ပါဗျာဒါပေမဲ့လို့တကယ်ကိုများတော့အဖြစ်တော့အနေစားနဲ့အလတ်စားများတယ်နော်အေးအနေစားနဲ့အလတ်စားတွေများတယ်အေးတချို့ကတော့အလတ်စားနဲ့ပြိုင်နေတချို့ကအနေစားနဲ့ပြိုင်နေအမျက်စားနဲ့ပြိုင်နေမိဘတွေနဲ့နေသေးတယ်အမျက်စားအချစ်တည်းနဲ့ချစ်တတ်တဲ့မိဘတွေဟာအလွန်နဲ့နေသေးတယ်ဒါကြောင့်နဲ့အရှင်ဖရာဒီနေ့ခေတ်ကလေးတွေကရိုင်းလာကြပြီဖရလို့ပြောကြတာဒီကြားဘူးတယ်နော်အေးတကယ်ကတော့ကလေးတွေရိုင်းလာတယ်ဆိုတာအဓိကမိဘတွေနဲ့ကိုမဆိုင်ဘူးလားဆိုင်ပါရဲ့
ဒီကလေးတွေရိုင်းလာတာဟာမိဘတွေချစ်တတ်လို့လားမချစ်တတ်လို့လားမချစ်တတ်လို့အနေစားတွေနဲ့ပြိုင်ချစ်အလတ်စားတွေနဲ့ပြိုင်ချစ်အမျက်စားနဲ့ပြိုင်ချစ်ရကောင်းမှမသိလို့ဒီခေတ်ကလေးတွေရိုင်းလာတယ်လို့ပြောရမှာအေးတကယ်ကတော့အမျက်စားချစ်တွေနဲ့ပြိုင်ရမှာနော်အခုလိုရင်ကြီးလိမ္မာတွေဓမ္မစကူတွေစန္ဒီစကူတွေသင်တယ်ဆိုရင်တချို့ကအဲ့ဒါကိုတော့မှအဲဂုံငယ်တယ်လို့တချို့ကတွက်ကြတယ်နော်အဲ့ဒါတွေကိုအလေးထားရကောင်းမှမသိကြဘူးဖယားနဲ့နေအောင်တရားနဲ့နေအောင်ရင်ကြီးအောင်လိမ္မာအောင်အဲ့ဒီလိုမျိုးတွေသင်ပေးတယ်ဆိုရင်ဂုံယူရကောင်းမှမသိကြဘူးတဲ့ကာကောင်းကောင်းစီးပြီးတော့ကြောင်းတက်နိုင်မှတော်လှပြီဟုတ်လာပြီလို့ထင်ရတာနော်ဝေဒုကုံဒုရိယပညာရိတတ်ရင်ပြည့်စုံပြီလို့ထင်ကြတာ၄လည်းမရှိဘူးလားပညာတတ်တာကောင်းပါတယ်ကားရီနဲ့ကိုပိုင်ကားရီစီးပြီးကြောင်းတက်နိုင်တာကောင်းပါတယ်ဒါပေမဲ့လို့ကိုပိုင်ကားစီးပြီးတော့ပညာတတ်ဝေယကြီးတွေကမယင်ကြီးမလိမ္မာတော့မိဘကိုပြန်ပြောတယ်အဲ့ဒါအမျက်စားအချစ်နဲ့မချစ်ခဲ့သည့်အတွေ့အကြုံအေးဒါကြောင့်အမျက်စားအချစ်နဲ့ပါချစ်နိုင်ရင်မြင့်မြတ်တဲ့ကလေးတွေမိဘကိုမိဘမှန်သိတဲ့သာသမီတွေအဲဖယားမှန်သိတရားမှန်သိတဲ့သာသမီတွေဒီလိုဖြစ်ပေါ်လာဖို့ရအတွက်ကြတော့အမျက်စားအချစ်တည်းလေးပဲမလိုအပ်ဘူးလားလိုအပ်တယ်တဲ့အေးအဲ့ဒီတော့ပညာတတ်ပြီးတော့မိဘကိုမလေးစားကြဘူးအဲ့တော့ဆရာသမားကိုမလေးစားကြဘူးဆိုတာပညာတတ်ဘွဲ့ရပြီးတော့တကယ်ပညာတွေအရင်တက်ဘွဲ့တွေအများကြီးရပြီးတော့မှမိဘစောကဆရာသမားစောကဆိုတာလိမ္မာလို့လားမလိမ္မာလို့လားမလိမ္မာလို့အဲ့ဒီမလိမ္မာတာဒီမိဘတွေကအမျက်စားအချစ်တည်းနဲ့မချစ်တတ်ကြလို့ပညာတတ်တာကောင်းပါလေပညာတတ်ပြီးတော့မိဘကိုပြန်ပြီးတော့အခန္ဓာကြတော့မကောင်းတော့ဘူးပေါ့ပစ္စန္နေချမ်းသာတာလည်းကောင်းပါလေဒါပေမဲ့လို့တဲ့မိဘမှမသိဆရာမှမသိဆိုရင်မကောင်းတော့ဘူးတဲ့အေးဒါကြောင့်လောကကြီးမှာပဲ့စံနေချမ်းသာဖို့လေလိုအပ်ပါတယ်ပညာရည်တက်ဖို့လည်းပဲလိုအပ်ပါတယ်ဒါပေမဲ့လို့ပဲ့စံချမ်းသာဖို့ပညာတက်ဖို့ထက်အရေးကြီးနေတာလေးကရင်ကြီးလိမ္မာဖို့မိဘကျေးဇူးနားလည်ဖို့ဆရာသမားကျေးဇူးနားလည်ဖို့ယရဏသုံးပါးရဲ့ကျေးဇူးတွေနားလည်ဖို့ကလည်းမလိုဘူးလားအေးအဲ့ဒီလိုပညာတက်ကလေးတွေကမိဘကိုယူတည်ကြတယ်လေးစားကြတယ်ဆိုရင်ဘူးမကောင်းဘူးလားအဲပတ်စံချမ်းသာတဲ့လူတွေကမိဘကျေးဇူးတည်တယ်ဆရာကျေးဇူးတည်တယ်ဆိုရင်ဘူးမကောင်းဘူးလားကောင်းပါရဲ့အဲဒီလိုဘူးကောင်းဖို့ရအတွက်ကြတော့အမျက်စားအချစ်တည်နဲ့လည်းချစ်တတ်ဖို့လိုတယ်အေးဒါကြောင့်လောကီဥစ္စာတွေမှန်သမျှပြီးပြီးတော့လည်းပဲအနေစားချစ်တည်နဲ့လည်းမချစ်ရမှန်လားချစ်ရမှာလောကီပညာတွေသင်ပြီးပြီးတော့ချစ်တဲ့အလတ်စားအချစ်တည်နဲ့လည်းမချစ်ရမှန်လားချစ်ရမှာလားနောက်ဆုံးလောကုတ္တရာဥစ္စာလို့ခေါ်တဲ့ဖယားနဲ့ဤအောင်တရားနဲ့ဤအောင်တန်ခါနဲ့ဤအောင်ချစ်တဲ့အမျက်စားအချစ်တည်းနဲ့မဖြစ်မနေချစ်တတ်အောင်ယူဆရမယ်။ဒါကြောင့်ဒီကနေ့သမိယရဏလေးဖြစ်တဲ့စုမြတ်ပန်းသူရဲ့နှစ်နှစ်ပြည့်မွေးနေ့မှာသမိယရဏလေးကိုမိဘလေးကိုသာသမီနဲ့မိဘဆက်ဆံရေးမှာတတိထားစေခြင်းသည့်အတွက်ကြောင့်မိဘတိုင်းသာသမီတိုင်းနားလေသဘောပေါက်စီခြင်းသည့်အတွေ့အကြုံဒီကနေ့ကျေးဇူးပြုပေးတဲ့တရားကဘာတရားလဲလဲချစ်တတ်ကြပါစေအချစ်ဘယ်နှမျိုးအနေစားရဲ့အလတ်စားရဲ့အမျက်စားရဲ့ဆိုပြီးတော့၃မျိုးရှိတယ်အဲ့ဒီ၃မျိုးထဲမှာအနေစားနဲ့လဲချစ်ရမှာပဲအလတ်စားနဲ့လဲချစ်ရမှာပဲအမျက်စားရောက်အောင်တော့မဖြစ်မနေသွားရမယ်အဲ့ဒါဆိုရင်တော့ဒီသားသမီးနဲ့ဒီမိဘဟာတကယ်ကိုနှွေနှွေထွေထွေနဲ့ပျော်စရာကောင်းတဲ့မိသားစုလေးတွေမဖြစ်မှလားဖြစ်မှလားဖြစ်ပါပါဗျာအဲ့ဒီလိုပျော်စရာကောင်းတဲ့မိသားစုလေးတွေငြိမ်းချမ်းတဲ့မိသားစုလေးတွေဖြစ်ဖို့ဆိုတာကတော့အမျက်စားအချစ်တည်းနဲ့ပါချစ်ခဲ့ရမယ်သားသမီးကိုမြှောက်ပေးတဲ့မိဘထဲမှာမပါစရာဘူးနော်ကျောင်းမှာပြဿနာတက်လို့တော့ခြားတာခြားခဲ့မလောက်ရဘူးကြားလားနော်အဲ့လိုမြှောက်ပေးတဲ့မိဘတွေမလောက်ရဘူးနော်အဲ့တော့သူများကကိုကိုရန်ဆိုင်ရင်လည်းပြန်မဆနဲ့အဲကိုသိပြီးတော့သူကဆိုတယ်ဆိုရင်ဆရာမသွားတန်ရတယ်လူကြီးသူမကိုပြောရတယ်သူများမိုက်တိုင်းကိုကမမိုက်နဲ့ဒီလိုသင်ပေးရတယ်နော်အဲ့ဒါအမျက်စားအချစ်ခြားတာခြားဆိုတာကတော့အဲ့ဒါအနေစားတဲ့ရောက်သွားမယ်နော်အဲ့တော့ကလေးတွေမိုက်ရင်တော့ကိုကမြောက်မပေးရဘူးအဲ့တော့သူတို့ကမိုက်ရင်တော့မှ
ကိုကတည်တဲ့အခါမိုက်တာမကောင်းဘူးဟဲ့ယတနာတက်တာမကောင်းဘူးဟဲ့ယတနာတက်ရင်တကယ်ကတော့အထိုးခံရတဲ့လူရောထိုးရတဲ့လူရောရှုံးတဲ့လူရောနိုင်တဲ့လူရောတကယ်ကျတော့ရှုံးနေနိုင်တယ်လို့လောကကြီးကတော့ပြောတာတကယ်ကျတော့ပြဿနာတက်ရင်နှစ်ယောက်လုံးနင်းတာလားယုံယောက်ကန့်ယောက်ဆိုရင်လည်းပဲယုံတော်ကတော့ဘသူကနိုင်သွားပြီလို့ဒါပြောတာစိတ်ဆင်းရဲတာပတ်ဆံကုန်တာဒုက္ခရောက်တာကနှစ်ဖက်စလုံးပဲပြဿနာတက်ရင်နှစ်ဖက်စလုံးနင်းတာလားအဲဘလူပဲပြဿနာတက်တယ်နှစ်ဖက်စလုံးနင်းလာတာဆိုတော့ပြဿနာတက်မဲ့အရေးကိုမိဘတွေကမြောက်မပြရဘူးနော်အေးအဲ့တော့ပြဿနာမတက်အောင်နေရတယ်ရှင်ကြီးအောင်နေရတယ်လိမ္မာအောင်နေရတယ်လို့ဆုံးမပေးရမယ်အဲ့ဒီလိုဆုံးမပေးတာဟာသူ့ကိုအမျက်စားအချက်နဲ့ချက်တယ်လို့ခေါ်တယ်မြောက်ပေးတာကတော့နောက်ပိုင်းအဲ့ဒါဒူးနဲ့မြေကြီးနဲ့တော့ရမယ်မှတ်ပြီးတော့နော်အမိဘမြောက်ပေးရင်သာသမီတွေအဲ့အတက်ကြတော့ညံ့နေနော်မကောင်းတဲ့အတက်ကြတော့ညံ့နေလိမ္မာတဲ့အတက်ယဉ်ကျေးတဲ့အတက်ကြတော့မနှဲတင်ပြရတာဘုဒ္ဓဇင်ပုဂ္ဂိုလ်ကြီးဆိုတော့ဒါသူတို့ပြည်လဲမဟုတ်ဘူးပေါ့နော်အဲဒါကြောင့်အတက်နိုင်ဆုံးဘယ်လိုနည်းနဲ့မှမမိုက်အောင်မိဘတွေကသာသမီတွေကိုတင်မပြရမှလားတင်ပြရတင်ပြရဘယ်လိုနည်းနဲ့မှမမိုက်အောင်တင်ပြရမှမိုက်အောင်တင်မပြရဘူးနော်အဲဒီတော့မယူရဖြစ်အောင်တင်မပြရဘူးယဉ်ကျေးအောင်လိမ္မာအောင်တင်ပြရင်အဲဒါအမျက်ဆုံးအချက်နဲ့ချက်တယ်လို့ခေါ်ပါတယ်အေးဒါကြောင့်ဒီကနေ့အလူဒါယကမှမိသားစုအပေါင်းတော်ကောင်းဒီမိမိတို့ရဲ့သားယရနာသမီးယရနာဒီရဲ့အပေါ်မှာအဲ့တော့အနေဆန်းအချစ်အလတ်ဆန်းအချစ်အမျက်ဆန်းအချစ်ဆိုတဲ့အချစ်သုံးမျိုးလုံးနဲ့ချင်နိုင်ရပါစေနောက်ဆုံးအမျက်ဆန်းအချစ်နဲ့ချီ၍အမျက်ဆန်းသားယရနာသမီးယရနာလေးတွေဖြစ်ကြ၍မိမိတို့လိုရင်းစံတာတလုံးတဝပြည့်စုံနိုင်ရသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်အပ္ပမဒိနာမမေမလျောမဖို့မတန်ထတန်သောအပ္ပမရတတိတရားဖြင့်အံပါတိထကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်း